Hello testing 1 2 3 dia tan karo Realfix F2 normal ye atan phit bare mic phit bare di microphone from Realfix F2 thank you အားလုံးမင်္ဂလာပါ Teach Myanmar channel ကနေကြည့်ဆိုပါရစေဒီနေ့ကျွန်တော် Shopee ကနေမှာထားတဲ့ Realfix F2 ဆိုတဲ့ Bluetooth နှစ်ချက်ရောက်လာပါပြီဒီနှစ်ချက်ကတကယ်ကောင်းသလားတကယ်ပြီးရတဲ့ဈေးနဲ့တန်သလားကျွန်တော် review သွားမှာဖြစ်ပါတယ်ဒီနှစ်ချက်ကမလေးရှားမှာဆိုတော့ကျွန်တော်ဘယ်လောက်ပြီးရလဲဆိုတော့25သူတို့ခုဆောင်ခါနဲ့35ဝန်းကျင်လောက်ကြတာပေါ့နော်ဒီနှစ်ချက်မှာကျွန်တော်နေမားတာက F2 ကိုကျွန်တော်ပူမသွေးပဲနဲ့ UUF2 ရွေးထားပါတယ်ဒီနေရာမှာ ANC noise reduction ပါတဲ့ဟာ F2 Pro ဆိုရင်ဆူနီယန်တန်စောချတဲ့ဟာလည်းပါပါတယ်ဒါပေမဲ့ဒီမှာတော့မပါပါဘူးဒါပေမဲ့ဒီဟာကောင်းလားမကောင်းဘူးလားအားလုံးအတူကြည့်အောင်เนาะကျွန်တော်ဖွင့်ကြည့်မှာပါအထဲမှာပါလဲဒီမှာကျိုးရဲ့ဒီလိုမျိုးပါပါတယ်ဒီလိုမျိုးဖြစ်ပါတယ်တိုက်ရတာတော့နည်းနည်းတိတ်အဆင်မပြေဘူးနားထဲမှာနည်းနည်းနာအချိန်ကြာကြီးတက်လို့မရတော့ဘူးထင်တယ်ဒါပေမဲ့အတန်ကောင်းလားမကောင်းဘူးလားကျွန်တော်စမ်းကြည့်ချင်ပါတယ်ဘီလူးတူHello testing 1 2 3 dia tan karo Realfix F2 normal ye atan phit bare mic phit bare di microphone atan kaung da la ma kaung bu la tangay chin do ja ya la hello this is the normal microphone from Realfix F2 thank you တချင်လေးနားထောင်အောင်ပါပါတချင်နားထောင်ကြည့်မယ်အောင်ဒီလိုလာမင်းစီတချင်ကတော့ဝိုးအရန်မိုက်ပါတယ်ဒီတစ်ချက်က$10ဆိုရင်ဝေးနိုင်တယ်ဆိုရင်ဝေးကြပါဒီနှစ်ချက်ကအတန်ထွက်ကောင်းပါတယ်ဒါပေမဲ့ဒီနှစ်ချက်ဝေးတဲ့အခါ F2 ဆိုတာမဟုတ်ဘဲနဲ့ F2 Pro ဆိုတဲ့ဟာကိုရွေးကြပါအဲ့ဒါမှာဆူနီယန်တန်ဆော့ချတဲ့ဟာပါမယ်ဒီမှာကျတော့မပါဘူးအဲ့ဒါကနည်းနည်းကွာပါတယ်ဇီနုံတူတဲ့ထဲမှာဒီမှာကျတော့မပါပါဘူးကျွန်တော်ရွေးမှလို့ယူမိတာပါအားလုံးဒီနှစ်ချက်ကိုဝေးတင်လားဆိုရင်ဝေးတင်ပါတယ်လို့ပြောချင်ပါတယ်ယူတင်ပါတယ်